မြောက်ကိုရီးယားရဲ့ချင်းချောက်မှုတွေမြင့်တက်လာမှုကိုတံပြန်မှုအတွက်အမေရိကန်ရဲ့နျူကလ িয়ার လက်နက်တွေပါဝင်တဲ့ပိုးတွဲလေ့ကျင့်မှုတွေနဲ့စီမံချက်တွေအတွက်တောင်ကိုရီးယားနဲ့အမေရိကန်တို့ဆွေးနွေးမှုတွေပြုလုပ်နေပြီဖြစ်ကြောင်းတောင်ကိုရီးယားကဇန်နဝါရီလ3ရက်မှာထပ်လောင်းပြောကြားခဲ့ပါတယ်။အဲ့လိုပိုးတွဲစီလေ့ကျင့်မှုတွေရှိလာမှာမဟုတ်ဘူးလို့အမေရိကန်သမ္မတဂျိုးဘိုင်ဒန်ကပြောကြားခဲ့ပြီးနောက်မှာတောင်ကိုရီးယားကအခုလိုအတည်ပြုပြောဆိုခဲ့တာဖြစ်ပါတယ်။အခုသတင်းပတ်အစောပိုင်းမှာတောင်ကိုရီးယားသမ္မတယွန်ဆက်ယွန်ရဲ့ပြောကြားချက်နဲ့ဆန့်ကျင်လျက်အမေရိကန်ဟာတောင်ကိုရီးယားနဲ့နျူကလ িয়ার ဆိုင်ရာစီရေးလေ့ကျင့်မှုတွေပြုလုပ်မှာမဟုတ်ဘူးလို့သမ္မတဘိုင်ဒန်ကပြောကြားခဲ့ပြီးတဲ့နောက်မှာတောင်ကိုရီးယားသမ္မတယွန်ရဲ့ထုတ်ပြန်ချက်ပေါ်ထွက်လာတာဖြစ်ပါတယ်။မြောက်ကိုရီးယားရဲ့နျူကလ িয়ার လက်နက်တွေကိုတုတ်ပြန်မှုအတွက်အမေရိကန်ရဲ့နျူကလ িয়ার လက်နက်တွေကိုစီမံခန့်ခွဲပုံနဲ့ပတ်သက်ပြီးတရိန်ချက်လက်မျှဝေမှုပိုးရဲစီမံချက်တွေရေးဆွဲမှုနဲ့၎င်းစီမံချက်တွေကိုအတူတကွဖော်ဆောင်ရေးတို့အတွက်ဆွေးနွေးလျက်ရှိရလို့တောင်ကိုရီးယားသမ္မတယွန်ကကြေညာချက်ထုတ်ပြန်ခဲ့ပါတယ်။ဇန်နဝါရီလ2ရက်ကထုတ်ဝေခဲ့တဲ့ချိုဆွန်အီဘိုသတင်းစာနဲ့အင်တာဗျူးမှာသမ္မတယွန်ဆက်ယိုကအမေရိကန်ပြည်တော်စုရဲ့လက်ရှိနျူကလ িয়ার အကာအကွယ်နဲ့တုံ့ပြန်ထားတဲ့အဟန့်တားတွေဟာတောင်ကိုရီးယားပြည်သူတွေအတွက်လုံလောက်တဲ့စိတ်ချရမှုကိုမပေးနိုင်တော့ကြောင်းပြောကြားခဲ့ပါတယ်။အမေရိကန်ဟာနျူကလ িয়ার လက်နက်တွေပိုင်ဆိုင်ပေမဲ့လည်းတောင်ကိုရီးယားနဲ့အမေရိကန်တို့အကြားအရာနဲ့ပတ်သက်ပြီးသတင်းချက်လက်မျှဝေမှုတွေစီးရေးလေ့ကျင့်မှုတွေနဲ့စီမံချက်တွေကိုအတူတကလှုံ့ဆော်သွားရမှာဖြစ်တယ်လို့လည်း၎င်းကဆိုပါတယ်။အမေရိကန်ဟာအဆိုပါစိတ်ကူးနဲ့ပတ်သက်ပြီးအကောင်းမြင်တဲ့သဘောထားရှိနေတယ်လို့လည်း၎င်းကထပ်မံပြောကြားခဲ့ပါတယ်။သမ္မတယွန်ရဲ့အင်တာဗျူးကိုဖော်ပြခဲ့ပြီးနိုင်ပိုင်းအကြောင်းမှာအဲ့ဒီလိုနျူကလ িয়ার ဆိုင်ရာပိုးရဲစီရေးလေ့ကျင့်မှုလှုပ်ဆောင်ခြင်းပြုမပြုမင်းမြတ်မှုကိုသမ္မတဂျိုးဘိုင်ဒန်ကတွင်တွင်ညင်းဆိုသွားခဲ့ပါတယ်။တောင်ကိုရီးယားသမ္မတယွန်ကသမ္မတဘိုင်ဒန်ရဲ့တုတ်ပြန်မှုကိုသိရှိပါကြောင်းနဲ့၎င်းအနေနဲ့အဲ့ဒီလိုဖြစ်ကြောင်းမှာအပအချရွေးချယ်စရာမရှိကြောင်းလည်းပြောကြားခဲ့ပါတယ်။နျူကလ িয়ার ဆိုင်ရာပိုးရဲစီရေးလေ့ကျင့်မှုဆိုတဲ့အသုံးတော့ဟာနျူကလ িয়ার လက်နက်ပိုင်ဆိုင်တဲ့အင်အားကြီးနိုင်ငံများသာလျှင်အသုံးပြုတဲ့စကားရဲ့ဖြစ်တယ်လို့လည်းတောင်ကိုရီးယားသမ္မတယွန်ပြောခွင့်ရအမျိုးသမီးကင်အွန်ဟေးကပြောကြားခဲ့ပါတယ်။မြောက်ကိုရီးယားကောင်ဆောင်ကင်ဂျုံအွန်ကတောင်ကိုရီးယားကိုပြမှတ်ထားတဲ့စစ်မီပြင်သုံးနျူကလ িয়ার လက်နက်တွေကိုအမြောက်များထုတ်လုပ်ကအမေရိကန်အားတိုက်ခိုက်နိုင်စွမ်းရှိတဲ့ဆွမ်ဘကပုံမမြင့်မာတဲ့တိုက်ချင်းပြပဲထိန်တုံးကြီးကိုထုတ်ပေါ်ပြသသွားမယ်လို့ပြောကြားခဲ့ပြီးတဲ့နောက်မှာတောင်ကိုရီးယားရဲ့ပြောကြားချက်ပေါ်ထွက်လာတာဖြစ်ပါတယ်။2020ခုနှစ်မှာမြောက်ကိုရီးယား၎င်းတို့ရဲ့အစစ်အမြင့်ဆုံးတိုက်ချင်းပြပဲထိန်တုံးကြီးစစ်တပ်မှုအပါအဝင်လက်ဆင့်နေပါဒုံးလက်နက်စစ်တပ်မှုတွေကိုလှုပ်ဆောင်ခဲ့ပါတယ်။